ကဲအားလုံးပဲမင်္ဂလာပါဒီနေ့အခုမှမနက်ဆိုတော့မနက်ခုမှအိပ်ရာနိုးတာနိုးနိုးစင်း live လွှင့်လိုက်တာနော်ခုမှနိုးတာပါကဲဘယ်နှစ်ယောက်ရှိလဲသေးသေးကြည့်ထားလိုက်တော့ကွာခုမှနိုးတာဆိုအာဘယ်နှစ်ယောက်လဲတက်မလာသေးအာချမ်းအားလုံးမင်္ဂလာပါတက်လာပြီကျောင်းအစွားချင်းနဲ့နေရလားမသိဘူးကောင်းကောင်းဟယ်လိုမင်္ဂလာပါနော်မင်္ဂလာပါရိမ့်လိုက်မထောင်လိုက်ရအောင်ရပါတယ်အခုမှအိယာနိုးတာလေနော်ခုမှအိယာနိုးလို့ live လွှင့်လိုက်တာမင်္ဂလာပါလူ163ယောက်မင်္ဂလာပါနော်မင်္ဂလာပါ184တဲ့မင်္ဂလာပါလူ200မင်္ဂလာပါမင်္ဂလာပါเนาะအခုကရေဒီယိုဓာတ်မချိုးရသေးဘူးဆိုတော့အခုမနက်ခုမှ no လာရှိသေးတယ်တရားဒုချစ်စုံတယ်တဲ့ကိုကြီးကဒေါင်းဒေါင်းကြီးပဲเนาะအာဒေါင်းဒေါင်းကြီးပဲခုမှခုမှကျုပ်ဖင်စားတာခုမှလာသေးရတယ်ခုမှ no တာပါခုမှ no တာ no လို့လွှင့်လိုက်တာပါအဲ့ရဲထဲမှာပါဗျာမိမမိမဖယ်ချင်းရှိပြီလည်းမသိဘူးเนาะစိုးအောင်မယ်နဲ့တူတယ် maybe 9နာရီခွဲလား6နာရီလောက်တော့ရှိမယ်နဲ့တူတယ်9ခွဲလောက်ရှိတော့ပြီ right မင်္ဂလာပါတဲ့မောင်လေးနဲ့ညီမလေးမင်္ဂလာပါเนาะမင်္ဂလာပါအခုလူပေါင်းငယ်စိုးလူပေါင်း400မင်္ဂလာပါ hello တန်ကြာလားမသိဘူးနာမည်ခိုးပေးပါမမကြီးရဲ့ထပ် interrupt you เจ้าหินซ้าจังเลยจ้วยบ่าเด้มาอีงิ้งตู่จ้วยบ่าเด้ครับเจ้าอู่แห่งอ่ะတော့อารมณ์มิงลาบาโอ้ซ้ออีชิติเยเนาะเออซ้อซีซีญณีซองเลยมาเราก็တော့คู่มาโนราทีนี้တော့เราจินไม่ตั้วတော့ไรเนี่ยอูตาဟုတ်ป่ะทีนี้ฟรายเดย์เนาะทีนี้ฟรายเดย์เราจินขณะนาท่าเลยตะยะทีนี้ป่ะเนาะအားဖြင့်လှုပ်ရှားလှုပ်တရားရမ်းများနေတယ်အဲ့တော့ကျေဥဟင်စားချက်တော့အဲ့ဗီဒီယိုရိုက်ဖို့ကကျွန်တော်တို့အချိန်ရမရှိဘူးအခုနောက်ပိုင်းကျွန်တော်တို့ပြောထားတဲ့ travel blog ဒီရိုက်ပေးပါလို့ပြောထားရဲဆိုတော့ကျွန်တော်တို့နောက်ပိုင်းကျရင်ခီးထွားမယ်အဲ့တော့အိမ်ကက်လို့မရတော့ဘူးပေါ့နော်9မိနစ်ပါတဲ့ဟုတ်ပါဘူးမင်္ဂလာပါနော်40မိနစ်48မိနစ်တဲ့ဩစိုးရရှိပါသေးတယ်လူဘယ်နှယောက်လဲ450ကြည့်နေတဲ့အတွက်မင်္ဂလာပါလူ450ကျွန်တော်လဲเนเน่วีนเนี่ยสรอก Good morning my morning อ๋อคราวนี้จนกาแฟตะอยู่ล่ะออกมั้ยเนาะคราวนี้ส่งเปลี่ยนลาแก่มั้ยตูเนี่ยเปียวอ๋อกาแฟตัวอยู่ Rain like ค่ะได้อ่ะเปียวทาได้อ่ะเปียวทาล่ะเนาะนามเอกโคบีบาได้อีอีอีปอรามูลาไม่ติดอีตัน Rain like อยู่จังล่ะ Rain like ให้ถองไปบา please ดูลาไปมั้ยดูลาไปมั้ยกาแฟนี้ตอกละกูดูเว้ยดินี่จิมะตวาไปพูเอเอวตันซูหุบเดเนาะดินี่ปีนเนี่ยเอปิมาเมียมูจิโลละมาနိုင်ငံជីจิละละជីပါโอ Jesus บา Jesus ทูติมาเดนานพองเออารมณ์แม่มิงลาบา Jesus บาเก็บโหลดเลยแล้วก็ไอ้ล่ะสู้อ่ะเมลงอ่ะจีได้ล่ะจีไปโอเคกาแฟตอกอ่ะเอามั้ยเนาะเปลี่ยนลาแก่มั้ยจนโอเคกาแฟเผาะอะไรเอามั้ยไอ้อ่ะถ้าก็จะเรามะมะลาเลยเนาะคุณน่ะมาโนอ่ะเมล่าติติปิยาเลยจนเราคือว่าเลิกดอกป่ะไอ้อ่ะโนต่อมาดิไอ้ยังเฉ็ดจีสู้อ่ะมุมุนุ้ยลืนหุบป่ะเรคุมาเอียทาเจิงมาอะคุมะนะ9:27ป่ะตะเกียงซอมะนะ9นาทีซอทาอีเมดีนี่เอียทาหนาวจาซออยาดีอยู่เอเนี่ยกุยเนี่ยนั่นดีมาไอ้ตองเอียดีบูเอ๊ะนี่เนาะไอ้มาซอญะนี่6นาทีเว้ยชีเตียโอ้เอาเนี่ยเอาเลยหลู382ยอมมิงลาบ่เนาะ
နှစ်နာရီလဲအိမ်မှာရဲ721မှာဒီမှာ9နာရီနဲ့မှာ21ပါအခုညနေဆောင်မှာဆိုတော့ဒီနေ့ညနေဘာတွေလုပ်ကြမလဲနော်အကင်တွေဘာစားကြမလားဘီယာတွေတောက်ကြမလားပြီးရင်ဒီနေ့ weekend ဆိုတော့လေ weekend ဆိုတော့ဟင်းနေချက်စားကြမလားအကင်လုတ်စားကြမလားဟမ်နာဒီနေ့မင်္ဂလာပါနော်မင်္ဂလာပါမတ်ခင်ဖုံးတင့်မင်္ဂလာပါကျွန်တော်တို့ဘလော့လေးတွေလည်းရရင်းနဲ့노ဒါလာအိမ်မှာလာတယ်노ဒါ노ဒါပါအခုမှ노ဒါ노노ချင်းထားပြီးတော့ live လွှင့်လိုက်တာတမျိုးမထင်တော့ကလေးမောင်မဆူလို့တမျိုးမထင်ပါနဲ့ live မိတယ်တဲ့နမ်တာဦးနဲ့อ๋อโอเคป่ะชิบุกองเนี่ยป่ะเนี่ยเอาลงเนี่ยเจซูป่ะเจซูป่ะซีซูยังติดมาแล้วมะทรีมะทรีละมิงลาป่ะครับมะทรีละนามิขอไปป่ะเนี่ยเหมียวอุกกลาป่ะตะมี้ชินเนี่ยอ๋อเหมียวอุกกลาป่ะตะมี้ชินสรเหมียวอุกกลาป่ะโหยังฉิดเนี่ยดูดินามิดองแท่แหม่ค่ะสรแท่จ่อหลายเนี่ยนามิขอไปไล่ไปอလုံးมาပဲရှိသေးတယ်တဲ့สุอูကျိုးသားတယ်ဗျာအလုပ်ကျိုးသားတဲ့သူတွေတွေ့ရတာဒါဂုံယူစရာပဲညနေ6နာရီထိုးတော့မယ်တဲ့ဒီမှာတော့မနက်9နာရီခွဲပါဟုတ်တယ်ဒီမှာခွန်ခွဲပါမင်္ဂလာပါထက်နေကြီးမင်္ဂလာပါနော်ကျွန်တော်ခုနကတော့ကော်ဖီတောက်မလို့ပဲကျွန်တော်ဒါပေမဲ့ကျွန်တော်အခုလောလောဆယ်နွားနို့ပဲနှွေးလိုက်နာမည်ခေါ်ပေးပါတဲ့ဤလေးမင်္ဂလာပါနော်ဤလေးမင်္ဂလာပါမင်္ဂလာပါရှင်အောင်မင်းခန့်တဲ့ညီလေးအောင်မင်းခန့်ကြည့်နေရဆိုတော့မှတ်မိရနော်ညီလေးကိုမှတ်မိအောင်မင်းခန့်ဩချစ်တဲ့ရှင်နဲ့မျက်မျက်စုမင်္ဂလာပါ Apple လေးဩခင်လေးမင်္ဂလာပါอ๋อยีชูไม่รู้บ่ามีชูไหนดีอยู่เตื้ออ๋อยีชูเลยยีชูเนี่ยแหละพ่นน่ะเลยอ่ะเว้ยเนาะอารมณ์แม่มิงลาป่ะไลฟ์มีตัวบีแม่ๆไข่เนี่ยอ๋อเฮ้ยล่ะไอ้เปลี่ยนยกบีล่ะยีโมจูทําเป็นซ่าเรามาบ่โจเอสตาซิงเนี่ยมิงลาป่ะเด้อมิงอ่ะนามะขอไปไล่บีเนาะโจเอสตาซิงมัมม่าเอ๋ยนามะขอไปป่ะเมมีขอไปไล่ปีคินยูเซนน่ะมงคลบาเนาะคินยูเซนดีจ๊ะมายูไซบาวินตีดีชองอะกี้เยอะกี้มงคลบาอะกี้ก็တော့เมยดันอะกี้มันไม่ตุ้ยไล่ตะโลเวอะกี้โหดีมากตุ้ยเยรอยัลควีนเนี่ยนามิขอไปบาเด้ฮาตาลีดิย้ายไปบาเด้โอเคย้ายไปบามั้ยฮาตาลีดิยออกုံลงย้ายไปมั้ยเนาะအခုလေးကြိုက်တယ်ထဏန္တာကျော်ကျေးဇူးပါကျေးဇူးအများကြီးတက်ပါတယ်တောင်ကြီးကနေကြည့်နေပါတယ်တဲ့ဖယူဘီဘီနေမယူကြတာလားတဲ့မယူသေးပါဘူးရှင်စူးစားလိုက်မယ်ကျွန်တော်ဒီနေ့အခုပဲစူးစားလိုက်ရမှာပြောအခုပဲကျွန်တော်စူးစားလိုက်ရမှာဟဲ့အိတ်တော့မို့လားအိတ်သေးပါဘူးခုမှနိုးတာပါจ้อเอซาซิงจีซูบาอีคายซาวินเนี่ยซาดุเกะฉิตาเนี่ยเอาลงจีซูบาตันดาวีนามะขอไปไล่ไปเนาะมูตูซามีไลEasily ချစ်ဖို့ကောင်းနေမြန်ဒူဘိုင်းကနေကြည်နေပါတယ်ချမ်းမြေ့ကြည်ဖြူအော်ချမ်းမြေ့ကြည်ဖြူဟိုနေကနေတွေ့လိုက်တယ်နော်ဒူဘိုင်းမှာလားဒူဘိုင်းကိုလာလေခြင်းနဲ့ Hello It's me မိုက်တက်ထားရနော်အဲ့လိုပြောပြတာအားလုံးခလေးမယူသေးပါဘူးရှင် Royal Queenမင်္ဂလာညချမ်းမာချစ်တဲ့ကော်ဖီလေးနဲ့တောက်လာကော်ဖီမောင်နွားနို့လေးပူပူလေးပူလာညာပူတယ်ပူတယ်တော်တော်လေးပူလာနွားနို့တောက်ပါ
အဲ့ကိုလည်းနောက်နဲ့တစ်ခွက်လောက်လာလာမန်ပေါ်ဘူးလားညီတီတာထွန်းတဲ့မန်ပေါ်ပါတယ်ရှင်ထက်နန်တာကြော်တဲ့ခုမှပဲ live မိတော့တယ်တဲ့ဩဘူးလားစစ်စရာကောင်းညီမလေးဟမ်ကျေးဇူးပါကနမြန်မာများတော့ချက်လာပြီ။ချမ်းမြေ့ကြည့်ပြူရဲ့။လာခဲ့ပါ။အလုံးမဲမင်္ဂလာပါ။ခိုင်ခိုင်သာချက်တယ်။ဇာတော်ဝဲချံတလုံးပေါောင်းနေဒီမှာ။ခုမှဘာမှမလိမ့်ထားဘူးလေ။skin ကောင်းနေပြောလို့။အလုံးမဲမင်္ဂလာပါ။အရင်တုန်းကမုန်းတလောက်ခုတေးအောင်ချက်တယ်အဲ့လိုမျိုးကြာရင်ဒီလေးကနေအရန်ပြော့သွားပါတယ်နော်စိတ်ချမ်းသာအကြီးကြီးချစ်ပါတယ်ရန်ချစ်တယ်တဲ့ Royal Queen မင်္ဂလာပါအကြီးကြီးချစ်ပြီးပါအော်ဒီကတော့ဘာလို့မချစ်အောင်ချစ်ရတာပေါ့ဘာပဲဖြစ်ဖြစ်နေတိုင်းလာကြည့်တဲ့သူတွေဆိုရင်ပူလို့တောင်းချက်ရသေးတယ်မမိပါတယ်အားလုံးမမိတယ်ဘာလို့လဲဆိုတော့မမိတယ်နာမည်ဆန်းဆန်းလေးတွေနဲ့အများကြီးချမ်းမြေ့ကြည့် view မမိပါတယ်မမမိလို့ရမလားကိုရီးယားလာကြည့်တဲ့အမာခံတွေမာခံမျိုးတွေကြည့်ပါလားဇပင်းကတခြားအောင်ဆိုဇပင်းပျက်စီးမှဆိုလို့ natural ပဲအဲ့ဒါတော့ကျွန်တော်ကဇပင်းအမဲမှကြိုက်တယ်ဆိုတော့မရပါဘူးဩကျွန်တော်ကပြောလိုက်ပြီညမဆန်းဆန်းလေးနဲ့ကျွန်တော်ကဇပင်းအမဲမှကျွန်တော်ကကြိုက်တာဆိုတော့ဩဇပင်းစိုးရင်ကျွန်တော်အချစ်တွေပြန်ရော့သွားမလားဆိုပြီးတော့ကျွန်တော်ကသိရမလား ဇပင်းစိုးလို့မရပါဘူးချက်လို့ပါအမဲရောင်လေးနဲ့ကြိုက်လို့ပါစနေနေ့ရောက်ပြီမမလေးအိုးဒီမှာတော့ Friday ပါ Friday မနက် Friday ဒီနေ့ Friday မနက် right ဟုတ်ရေ Friday မနက်ဟိုမှာတော့ Friday ညပေါ့ဒါပေမဲ့တော့ထိုင်းလာပါလားမသိဘူးဩမာကဆွေမျိုးကြီးဖြစ်ချင်တယ်တဲ့ဖြစ်ရမယ်ဖြစ်ရမယ်ဟုတ်ဟောဇပင်းနေ့ညကောညီညီမတွေလည်းရှိပါသေးတယ်ဒီရနော်ညီကျော်တွေရှိသေးတယ်အဲ့ထက်ရင်းချင်းညီကျော်တွေရှိတယ်နော်နောက်မှအာရတောင်းမြင်းမြင့်တင်ရောမှတ်မိလားတဲ့မှတ်မိပါတယ်မှတ်မိပါတယ်မှတ်မိတယ်နာမည်လည်းမှတ်မိတယ်ပြီးရင် profile ကလည်း crown ပုံနဲ့ဆိုတော့ဒါကသိရမလား miss မြန်မာရဲ့အမာခံနော်အဲ့လောက်ကိုမှတ်ထားပါတယ်ကျွန်တော်တို့ကဘာပလန်လို့ဆိုတော့ကိုမန်းတစ်ခုစီတိုင်းကိုတည်တည်ချာချာလေးဖတ်တယ်အဲ့ကြောင့်မလို့နာမည်တွေတော်တော်များများမှတ်မိနေတာပေါ့နော် divine မှာတဲ့နည်းနည်းတိုက်ပါဆိုရဲတောက်ပါမြင်ရလားအဲ့ဒါကျွန်တော်တွတ်ဖြော်ထားတာသူ့ခွက်ကဟိုမှာနော်သူ့ခွက်ကဟိုမှာပါကျွန်တော်လာယူလာမေးပါမယ်ချက်ကိုလည်းနွားတို့ပူပူတိုက်တာလားဟုတ်တယ်အားလုံးပဲကျမ်းမာရေး view ဆိုင်ကြပါလို့အခုရက်ပိုင်းမှာမိုးတွင်ကလာဆိုတော့ပါရှင်ချောချစ်ဝါဆိုလဲမှတ်မိတယ်နော်ချောချစ်ဝါဆိုလဲတွေ့လိုက်တယ် live ထဲမှာဟိုနေ့က live ထဲမှာတီတာအောင်ကြီးစုပါကိုထွန်းခင်ကြီးနာမည်ခေါ်ပေးပါကိုမိုးမခမိုးလို့ခေါ်ပေးလိုက်ညီချောမင်္ဂလာပါနော်ကျွန်တော်ကဒီမှာမိဖို့ကြောင်းလဲရောက်နေတယ်လာပြီမိုးမခမိုးမိုးမခမိုးမင်္ဂလာပါကျွန်တော်ကော်ဖီဖြော်နေလို့ပါဗျာကိုကြီးနာမည်ခေါ်ပေးပါအကီလို့အကီအကီမင်္ဂလာပါနော်ရုပ်တူသလိုပဲဟုတ်တယ်ရုပ်ကောရုပ်ကောဝါသနာရောအကုန်တူတယ်ကျွန်တော်တို့ကနာမည်ရောနာမည်ပါစင်တာနာမည်ပါစင်တယ်အစားချစ်လို့မချစ်လို့အခုရတကယ်ချက်သွားပြီအဲ့လိုဖြစ်နေရမယ်အဲ့လိုဖြစ်နေရမယ်ဖလေးမရှိဘူးလားတဲ့မဆန်တာလဲမယူသေးပါဘူးနော်မဟုတ်ဘူးဒီနေ့မနေ့ပဲကျွန်တော်ယူဖို့ပြုံးနေတယ်သူ့စီးလုံးနေတယ်ဩဖလေးတွေ့စရာတွေ့ရမယ်ဗျာကျွန်တော်ကြိုးစားနေသူ့စီးယုံလိုက်အောင်ချီအလုတ်ထပ်ထားလို့နောက်အလုတ်အတွက်မူတီလေးပေးပါအောင်နဲ့ဩနောက်အလုတ်ဆိုတော့နောက်အလုတ်အစ်စ်မှာ good luck ပါနောက်အလုတ်ငယ်ရပါစေတရားမပြောင်းသူကောင်းမဖြစ်ရဲ့တဲ့ကျူစားပါလို့ချစ်တဲ့တော့တိလာလို့သွားတော့မလို့ဘာကြီးတဲ့ဘာကြီးဦး
နွားနို့တွေဖောက်မိတ်ကုန်ပြီလားဟုတ်တယ်ဟောတိတယ်အဲ့အတန်ဆိုတိလားနွားနို့လေးသွန်းနွေရနွားနို့တွေမိုက်ခရိုဝေးထဲမှာဖိတ်ပါမိပါများပြီအဲ့ဒါကျွန်တော်ပါလို့အဲ့ဒါကျွန်တော်ပါကျွန်တော်ဟာအကြည့် love you ပါမျိုးလုံးကိုသဘောကြတဲ့မမနဲ့အမမျက်နှာကိုဘလူးစကင်ခဲလေတဲ့ရောက်တာတဲ့ဟာတဲ့ငနေပဲပါလာတော့တဲ့ခေါ်တော့ကောင်းအရန်ပူနေလားပူသေးပါရောက်ရောက်ကိုဒါကိုဟာကိုယ်များများတောက်နွားနှုတ်ဆိုကဲအားလုံးပဲကျွန်တော်ပြန်လာပါပြီဘယ်မှာထွက်မပြေးကြပါနဲ့ဗျာကျွန်တော်တို့ခုနစကင်ဘလူးခဲလေမေးထားတာလीเนาะအဲ့ဒါဆိုရင်မျက်နှာကိုနှစ်ခါတက်ရပါတယ်เนาะမျက်နှာကို oil based cleanser နဲ့ foaming cleanser နဲ့မျက်နှာကိုနှစ်ဆင့်တက်ပါပြီးလို့ရှင်ရင်ဘောလုံးလေးတက်လာပြီးလို့ရှင်ရင်ဘာလုပ်လဲဆိုတော့ toner လိမ့်ပါတယ်เนาะ toner ပြီးရင် serum လိမ့်ပါတယ်ပြီးတော့ exfoliator ဟုတ်ပါဘူးအစ်အစစ်စစ်မဟုတ်10 step skin care ကိုတက်ကြည့်ပါကိုရီးယားကနော်ရဲထီအင်္ဂလန်ကကြီးနေပါတယ်တဲ့မင်္ဂလာပါနော်အင်္ဂလန်ကမျိုးတွေလည်းမင်္ဂလာပါမင်္ဂလာပါဒါကျွန်တော်တို့အင်္ဂလန်မှာလဲကျွန်တော်တို့ border တွေရှိပါတယ်နော် border တွေလည်းရှိတယ်အင်္ဂလန်မှာအမျိုးတွေလည်းရှိပါတယ်နော်အခုကြီးနေတဲ့တဲမှာမျိုးတွေပိုင်ထည့်ခဲ့တော့ Elizabeth Kim ကျွန်မရဲ့ comment ကိုတခါမှမဖတ်ပေးဘူး။အော်ဟိုနေ့တော့ဖတ်ပေးလိုက်သေးရဲ့လေ Elizabeth Kim မမီ Elizabeth Kim အော်နာမည်ကတော့ဘီယံမာကြီးနာမည်နဲ့ဆင်လို့တခုတခါတည်းမမွေတဲမှာခေါင်းထဲကိုထည့်ပေးလိုက်ပြီ။နောက်ဆက်3နိုင်လောက်ဆက်လွှဲမှာနော်တဲ့အိမ်မှာ AC လေးကြည့်ကြလို့မဟုတ်3နိုင်အဲ့ဆိုလာခဲ့ပါမယ်။အိမ်မှာ AC ကြည့်နေတယ်ဆိုရင်တော့ကျွန်တော်တို့မနှက်စာစားနေပြီ။မနေ့ကကျွန်တော်ပြောပြမယ်ဝတ္တဏီချက်ချက်ထားတယ်နှစ်ယောက်လုံးဝတ္တဏီချက်လဲချက်ပြီးရောနှစ်ယောက်လုံးကပြိုင်းသွားပြီပြိုင်းသွားတဲ့အချိန် live လည်းမလွှဲနိုင်တော့ဘာမှမလုပ်နိုင်တော့အဲ့တော့ဒီနေ့ကျွန်တော်ခဏနေမနှက်စာ breakfast ကိုကျွန်တော်မနှက်စာနဲ့နေစေတာပေါင်းပြီးကျွန်တော် live လွှဲပေးမယ်အရင်စားလို့ကောင်းတယ်ကျွန်တော်မနှက်ကမနေ့က off camera မှာစားလိုက်တယ်ဟိုမှာ star တွေပို့နေပြီเนาะကျေးဇူးပါ star တွေဘယ်သူပို့နေလဲမသိဘူး star ဆန္ဒတွေကတော့ VIP တွေပါเนาะဘာပဲဖြစ်ဖြစ်ကျွန်တော်တို့ပို့တဲ့စတားမန်သမားကိုကျွန်တော်တို့ကဒါ appreciate ဖြစ်ပါတယ်ကောင်းအဲ့ဒါတွေကိုနွမ်းလဲဟွာတဲ့ကိုရောက်ပါပါကျွန်တော်တို့ရေးပေးလေးပေးစစ်ပေးပေါ့နော်အဲ့ဒီအလူငွေတွေကိုရောက်มาဖြစ်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်ခင်မိုးသူကိုမန်လေးဖတ်ပြတာခင်ကျင်မိတယ်ရှင်နဲ့ခင်မိုးသူမခင်မိုးသူမင်္ဂလာပါမင်္ဂလာပါရွှေဘူးမြေဝင်ရွှေဘူးလာလဲပါတဲ့ရွှေဘူးလာလဲมาပါလာလဲခြင်းပါတယ်လာလဲဖို့လဲစီစဉ်ရှိပါတယ်ကျွန်တော်ကိုယ်တိုင်ကလည်းစကိုင်းအတိုင်းရွှေဘူးခရိုင်ရပါဗျာဒီနေရာနေပဲစေးဟိုင်းပြောပါတယ်မနက်9:34ပါမဆန်တာလင်းမနက်9:00ပါနည်းနည်းဝေးနေလို့ပါဗျာကျွန်တော်တို့အကိဖန်ဒရောဖြစ်နေပါပြီเนาะဖလန်းอ่ะတဲ့ချင်းလူမျိုးပါတဲ့โอ้ hello hello မင်္ဂလာပါအဲ့ဆိုချင်းလူမင်္ဂလာပါဘယ်လိုပြောလဲမတ်ပြီးပါတင်ပြီးပါမနှက်စာနဲ့ညစာတူတူစားမယ်လေးတဲ့ဝေးချဖို့မော်ဒီလေးပြီးပါအောင်ရှင်တဲ့ဝေးချဖို့မော်ဒီကတော့အစားရှော့စားပါပါမယ်ရှင်ချင်းကိုသွားပါပြန်ရင်ဂျင်မာအင်းကြီးလှလှလေးတွေဝင်ချင်းကတော့တော်လေးတွေဂျိုင်းပြက်လေးတွေနဲ့ဂျင်လေဂင်လေးဝင်အရန်လှဖို့အတွက်ဆိုရယ်ခေါင်းထဲမှာအဲ့ဒါလေးကိုထည့်ထားလိုက်ဟာငါကတော့ဒီနေ့ငါကတော့ဂျင်လေဂင်ဝတ်လို့ရှင်ငါရဲ့ဘူးတွေကဘလို့ကြီးအောင်ဟာငါဘိုက်ကလေးဘလို့ချက်အောင်လမောင်းလေးတွေဆိုထုံးဖြစ်နေအောင်အဲ့လိုမျိုးဂိုတီလေးနဲ့ကွန်ဖရင့်ရှိအောင်ငါမိုက်ချင်လို့ပြီးငါဂျမ်းမာကြီးကောင်းချင်လို့ငါဘယ်တော့တော့ကွန်ဖီဒန့်ရှိချင်လို့လူစွာ confidence ရှိမှလीเนาะဟုတ်ပါတယ်အဲ့ဒါလေး mood ယူထားလိုက်အော်ငါကတော့ထားလိုက်ပါတော့ဆေးပေါင်ကြမယ်ဒီလိုဖြစ်ချင်တယ်ဆိုလို့ရှင်ငါ gym legging လေးဝယ်မယ်ကျွန်မဆိုအဲ့လိုမျိုးဝေးချိုင်ဝေးချိုင်နဲ့အင်ကြီးတွေအများကြီးဝယ်တာဆေးပေါင်ကြရင်ဆေးပေါင်ကြရဲကူးထားလိုက်တယ်ဆေးပေါင်ကြရင်တော့ gym outfit တွေဘလူးဟာမျိုးလေးတွေဝယ်မယ်ဘာလို့လဲဆိုတော့ तू ဝိမကြရင်ကျင်းလေကမပြောင်းအဲ့ဒါအဲ့ဒါထက်တာထက်ခါထက်ခါဝင်နေရတာ तू မှာပြောပြလိုက်ပြောပြလိုက်အဲ့လိုမျိုးဂိုးထားထားမှာ
ကိုကိုယ်တိုင်ဝေးပြောင်းမှပဲဝေးရမယ်ဝေးပြောင်းမှပဲဝေးရမယ်ပေါ့နော်မဝဝလိုင်းမင်္ဂလာပါနေကြီးလိုင်းမင်္ဂလာပါနော်အားလုံးပဲမင်္ဂလာပါနော်ချစ်တဲ့တော်နဲ့ခင်ငိမ့်ချမ်းမင်းချမ်းမင်းချစ်ပါတယ်အကီလည်းချစ်ပါတယ်မင်္ဂလာပါနော်အခုဝင်းလေးမင်္ဂလာပါစကားပြောတာကဘာလို့အလောက်ကောင်းနေတာလဲကံကောင်းနေချစ်တဲ့ဒီဒီပြောပြီးတဲ့ဒီဒီမင်္ဂလာပါအခုတော့ချစ်နေပါပြီတဲ့အထက်တဲ့မင်္ဂလာပါမတ်သွင်တဲ့ကုထွန်းခင်တဲ့မင်္ဂလာပါနော်မင်္ဂလာပါဟေးဒါဝင်းတဲ့ဇင်မာဝင်းမင်္ဂလာပါကချင်ပြည်နယ်တဲ့ကဗမာလေးနှုတ်ဆက်လိုက်ပါနှုတ်ဆက်လိုက်ပါတဲ့အဲ့ဒါဆိုရင်ဗမာမာလေးကကချင်ပြည်နယ်ကလို့ကချင်လို့နှုတ်ဆက်ပြလိုက်ကြိုင်ကြာကြီးကြာကြီး तू อ่ะဗမာမာလေးလားဗမာမာမဟုတ်ဗမာမာလေးကကချင်ပြည်နယ်ကနေနှုတ်ဆက်လိုက်တာဆိုတော့အခုဗမာမာလေးကဗမာဟိုအမေရိကန်ကနေကချင်ပြည်ကိုကချင်ကိုနှုတ်ဆက်တာနှုတ်ဆက်လိုက်သူတို့ကြာကြီးကချင်ပြည်နယ်ကလူတွေအားလုံးကြာကြီးပါနော်နာမည်ခေါ်ပြီးပါခိုင်းရွှေလင်းတဲ့ခိုင်းရွှေလင်းမင်္ဂလာပါမတန်တန်မို့မင်္ဂလာပါနော်မတန်တန်မို့လားညီမလေးလားตัวอม้าอม้าขอท้าเลยสรุปญมาลีพี่หลอกตัวนั้นนี่อัตตจี้ตัวมาสรุปโหย้ายောက်นี่ล่ะละมะม้าเยเรมะนับบาရှင်มะนับบาโมดองโมดอเล่นมีมะนับโมเล่นมาพี่มะนับ9นาทีกว่าบาคันเนี่ยมาหม่องเลยมีท้อท้าอ่ะบ่เนาะนี่ก้าวมาเลยရှင်นี่ก้าวมาเลยไคชรีเล่นมะตีดาท้อมิงลาบาอีชันโมมะม้าเยอาวะไปบาရှင်เนี่ยอีชันโมอาวะบาอาบ้าบ่ะจ้ะอาบ้าบ่ะเนเนลีดอกมาหญ่ามาเด้เนเนลีหญ่ามีล่ะอืมลื่นโลยามาเด้กูอลุตะชู่เนี่ยอลุมาเด้เออตรุอ่ะตัดละเฉิงอ่ะฉิดเออเบยเฉิงตัดละเลยกูกวย10นาทีป่ะ9นาที10นาทีแล้วจ้ะอ่าฮะ9นาที10นาทีแล้วจ้ะเนาะมิงลาบ่ะกะฉินหลูမျိုးบ่ะရှင်เนี่ยซันดาเด้กระจายนึกเสร็จไล่ล่ะเนาะกระฉินโหลต้วยหนีด่าแหละตบโยนจ้ะดีมาญา6นาทีบ่ามาใช่ก็โมมา4บ่ามาหีแหละอะล่ะส่วนมงูระอ๋องมงูระอ๋องมงูระอ๋องยามงปีเนี่ยส่วนมงปีเนี่ยโฉบป่ะดิท้ายอ่ะโซเลยท้ายออนไลน์ตื้อขึ้นมาเลยเนาะခိုင်းတဲ့ဇင်းနဲ့ကျေးဇူးပါမမပေါ်လာလို့လားတဲ့ရှင်ဖုံပေါ်ပါတယ်ရှင်ပေါ်ပါလေးစားလေးမင်္ဂလာပါမှတ်သွားလိုက်ပြီရှင်ဖုံဆိုတော့ဗာဖြစ်လို့ဆိုသူ့ရဲ့သူကြိုက်တဲ့ဆိုတော့ပါရှင်ဖုံကရှင်ဖုံဆိုနာမည်မှတ်သွားတယ်မန်းကြော်သွားတယ်တဲ့ဇမင်းမင်္ဂလာပါဇမင်းကြီးမင်္ဂလာပါဒါနဲ့သမီးအန်တီတင်စားမင်္ဂလာပါမင်္ဂလာပါအန်တီအန်တီတင်စားရေးမင်္ဂလာပါနော်ချစ်ချစ်စံခခါတို့မြန်မာပြည်ဘယ်ကလဲမြန်မာပြည်မပြောင်းပြန်လာပါပါရှင်မန္တလေးကပါလာလာကြပါလေအာဝါပေးပါလားမမခိုင်းတဲ့စင်အာဝါယွန်းယူလေးတဲ့မန်လည်းမမြင်လို့စိတ်မကောင်းဘူးတော့မမတဲ့မန်မြင်ပါရဲ့နော်ယွန်းယူလေးယွန်းယူလေးမင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါလောက်ကင်မျိုးကပါဒူဘိုင်းကိုလာခဲ့ပါမမချမ်းမြေ့ကြည့်ပြူလာခဲ့မယ်နော်ဒူဘိုင်းမှာဒီဘက်ကလာလဲမယ်ဒဝေကပါချစ်တယ်တဲ့မနိနိမင်္ဂလာပါမနိနိဒဝေရပါဆိုတော့မင်္ဂလာပါနော်ကျူပိုးလားကျူပိုးမမမျက်ခုံလေးရန်လာတယ်ကြီးစုပါတောင်ကြီးကနေကြီးနေပါတယ်တဲ့မင်္ဂလာပါနော်မင်္ဂလာပါအားလုံးနာမည်ခေါ်ပေးပါတဲ့နာမည်ခေါ်ပေးပါတယ်တယုတ်နာမည်တင်ထားလေးကျမခေါ်တက်ဘူးအဲ့နာမည်တော့မကွေးကနေอ๋อๆเนี่ยมันอม้าแม่งกูจ่อเลยจ่อบ่อูရှင်ซิมมาဖြိုးนำแม่ขอไปบ่อูเนี่ยมาซิมมาဖြိုးมงคลบ่เนาะอ่าปราวลีมงคลบ่ဖြိုးตู่ซาอ๋อมงคลบ่น้องเงยๆมงคลบ่เนาะยางกงမျိုးก็บ่เนี่ยมะตะซินมงคลบ่น้องอมยาตะเซนมงคลาบาคาคาก็บาลูမျိုးเลยရှင်เนี่ยพุทธภาษาเมียนมาลูမျိုးบากระเดหมอก็นี่จี้นี่
စုပိုင်အောင်ကဒင်းဘောတူတူပဲလေနော်ကဒင်းဘောနဲ့ကြီးနေဆိုတော့ကဒင်းဘောပဲကျမတို့လည်းမမနဲ့အခုမန်းကြော်တယ်ကြော်ပါဦးရှင်အမလီမန်းမကြော်ပါဘူးရှင်မန်းကြော်သွားပြီနှစ်ခါတော့မတ်ထားတာတဲ့ဘန်အင်ဒရာဆန်မင်္ဂလာပါနော်မင်္ဂလာပါဝင်းတော်လီစားပါတယ်ပြမင်္ဂလာပါအွန်းအွန်းနေတိုင်းကြီးပြစ်တယ်ကြီးစုပါညီမလေးနေအောင်လုံးစကားပြရတဘောကြရတယ်ငိမ့်နဲ့ငိမ့်ကိုလည်းဟိုနေ့ကတွေ့လိုက်တယ်နော်ငိမ့်မင်္ဂလာပါအမကျုပ်ဟင်းချက်ထားတယ်နော်တကြည်လိုက်အောင်အဲ့ဒါလည်းဒါလေးပြည့်တယုတ်ကပါမင်္ဂလာပါချစ်ကိုအင်ချစ်မလင်းလင်းမင်္ဂလာပါခင်လေးနာမည်ခေါ်ပေးပါတဲ့ခင်လေးနာမည်ခေါ်ပေးလိုက်ပြီဇာနီယူကီကိုမင်္ဂလာပါချစ်တဲ့နော်မမခါဦးတရုတ်နာမည်လေးနဲ့မဖတ်တတ်ဘူးကွယ်မမတတ်ဘူးလားမမအမလီတတ်ပါတယ်တတ်ပါတယ်နော်အမလီခုနကလည်းပြောပြီးပါပြီမပေါ်လာသေးဘူးနဲ့တူတယ်ဟုတ်တယ်အကောင့်အပ်ပြီးပါတဲ့အပ်ပြီးပါနဲ့မှတ်ထားလိုက်ပါလေအမပါရှင်အမပါရှင်နဲ့ဩအမရေမင်္ဂလာပါမိုင်မင်္ဂလာပါနော်မင်္ဂလာပါဇူလိုင်မိုးစုနာမည်ခေါ်ပေးပါတဲ့ဇူလိုင်မိုးစုမင်္ဂလာပါရှင်မကြော်သွားပါအောင်နော်မန်းနေရမကြော်သွားပါဘူးအခုကကျွန်တော်တို့ဒီခင်ဖုံးတဲ့မင်္ဂလာပါရှင်မန်းမကြော်ပါဘူးနော်မမရဲ့ကူကြီးချစ်တဲ့နော်အာချစ်ပါတယ်ချစ်တယ်ရမ်းချစ်ပါတယ်ဗျာရင်ကြည့်နေတဲ့အခုတဲ့ជីတာထွန်းမြင့်နဲ့ဩไอ้นามเเละจ้าไล่เด้หูนี่ไอ้นามเเละจ้าอยู่เด้ဟုတ်တယ်ဘာဖြစ်လို့လဲနာမည်တွေကရမ်းတွေကိုကျွန်တော်တို့သိရတဲ့သူတွေအားလုံးဖြစ်နေပါပြီမလိုက်နေမလိုက်နေတက်ကောင်းနမ်မိုခေဆိုရင်ရှမ်းမာလီလာမသိဘူးမိုင်းစွန်ခါပါမင်္ဂလာပါမင်္ဂလာပါเนาะမင်္ဂလာပါဘယ်သူလဲနေပါဩမင်္ဂလာပါနော် Justin ဩ Justin ဗောဩနာမည်ကတော့လမ်းနာမည်ကတော့လမ်းတယ် Justin ပြီးပါတော့ရှုံးတော့တယ်သိရမှာကိုကိုယ်ဆယ်နိုင်လာမှပြန်တက်လာကြမှာနော်အခုသူတို့ရအလုံးမှာဆိုတော့အဲ့တော့အခုဟာကျွန်တော်တို့ဒီမှာညဗောနော်ညဆိုတော့ချစ်ချင်းမဟုတ်ဘူးလေဟိုဘက်မှာဩဟိုဘက်မှာညဒီမှာမနက်ဆိုတော့ကျွန်တော်တို့အနက်နုံလို့ချင်းကျွန်တော်တို့ live လွှင့်လိုက်တာပေါ့နော်အဲ့တော့အခုချိန်မှာအလုံးလုံးနေတဲ့သူတွေရှိမယ်ကျွန်တော်တို့အိမ်ပြန်မရောက်သေးတဲ့သူတွေလည်းရှိမယ်ပေါ့နော်အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီ live လေးကိုတော့ကျွန်တော်တို့ဒီကဒင်းမော်က live လေးကိုတော့အမြဲတမ်းပြောရတယ်ကျွန်တော်တို့ဟာအိမ်ခန်းနဲ့ခေါ်ပါအောင်ဘာညာနဲ့အခုဒီလိုတကူတက်ကရိုက်ပေးကြမလို့တော့နော် yeah အိမ်ခန်းကြည်ကျင်တာ wish show ပြရကြည်ကျင်တာခင်းရင်ချက်ပြတာကြည်ကျင်တာအဲ့တော့ဘာပဲဖြစ်ဖြစ်အခုကျွန်တော်တို့ပြောထားတဲ့နေပါအောင်အဲ့ဒါဆိုထိုင်ပြောလိုက်နော်ပြောယူယူတီတီလေးပြောလိုက်ကျွန်တော်တို့ပြောထားတဲ့ငငယ်ညီမငယ်ရှိတယ်သူတို့တွေကခီးသွားဘလော့တွေကျွန်တော်တို့တင်ပေးပါလို့ပြောထားတယ်ပြီးတော့အခုအမေရိက US ကအခုနာမည်ကြီးတဲ့မျိုးတွေတိုးတက်တဲ့မျိုးတွေပေါ့နော်သူတို့တွေကြီးကျင်တယ်လို့ကျွန်တော်တို့ပြောထားတာရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့စီစဉ်နေပါတယ်เนาะကျွန်တော်တို့အဲ့တခီးသွားကပင်လဲပင်မန်းတယ်ကုန်ကြစိတ်လည်းများတယ်ဒါပေမဲ့အခုအမေရိကရဲ့တိုးတက်နေတဲ့မျိုးတွေပေါ့နော်သူတို့အခုငင်းငယ်လေးညီမငယ်လေးတွေကျွန်တော်တို့ကြည့်ကြတယ်ကြည့်ကြတယ်ပြောတဲ့အတွက်ကျွန်တော်တို့ကသွားပြေဖို့စီစဉ်ထားပါတယ်စီစဉ်လဲစီစဉ်နေပါတယ်เนาะအဲ့အကြောင်းမလို့အခုကျွန်တော်တို့ဟင်းချက်တာတို့အခုအိမ်တန်ရှင်ကြည့်ကြလားတို့အဲ့ဒီအခုလူကြီးပိုင်းတွေကတော့ရှိတယ်ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ခီးသွားရင်လဲလူကြီးတွေရောဒီနေရာနေမြတ်တာရက်ခံကြပါတယ်ကျွန်တော်တို့မြမလူငယ်လေးတွေကအမေရိကရဲ့တိုးတက်တဲ့မြို့တွေကိုကြည့်ကျင်နေဆိုတော့ကျွန်တော်တို့သွားပြရမှာဖြစ်ပါတယ်เนาะအဲ့အတွက်လည်းလူငယ်တွေနဲ့လည်းကြည်နပ်မယ်လို့ယုံကြည်တယ်လူကြီးတွေနဲ့လည်းတီးခန့်ပြီးကြည့်ပြပါเนาะကျွန်တော်တို့ဒါကျွန်တော်တို့အပျော်ခရီးသွားနေတာမဟုတ်ပါဘူးကျွန်တော်တို့ရဲ့ကျွန်တော်တို့ကိုကြည့်နေတဲ့လူငယ်တွေဘ ഹു တုတရအောင်လို့ကျွန်တော်တို့ခီးထွက်ပြมาဖြစ်ပါတယ်เนาะထွက်ပြရมาဖြစ်ပါတယ်ရွှေပဲလေးတဲ့ကြော်ဘူးเนาะမကြော်ဘူးเนาะမင်္ဂလာပါမြန်မာလေးနှင်းပွင့်မင်္ဂလာပါเนาะမင်္ဂလာပါနော်အဲ့လေးလာပါလေ
ကော်ဖီတိုက်ပါတဲ့တိုက်ကုန်ပြီထူးထူးစွာမင်္ဂလာပါเนาะထူးထူးစွာစုစုထွေမင်္ဂလာပါအားလုံးမင်္ဂလာပါเนาะအခုဟာကဒီနေ့မြမပြမညနေပိုင်းဆိုတော့တိတ်လူကတိတ်မရှိသေးဘူးဆိုတော့ဒါပေမဲ့ကျွန်တော်လူ310ဆိုရင်310ရ312ရောက်ပေါ့เนาะအခု312ရောက်ဆိုရင်လည်းကျွန်တော်တို့အတွက်ကဒါကကျွန်တော်မိတ်ဆွေတွေပဲလीเนาะအရင်ခောက်ခောက်တွေပဲအမျိုးတွေပဲအဲ့တော့ဒီလိုပဲအမျိုးတွေနဲ့စကားဆက်မိပြောရင်ပေါ့ကိုရီတော့တော့ဖန်ဖြစ်သွားပြီတဲ့ခင်စုခိုင်စုလားဩခိုင်စုမခိုင်စုမင်္ဂလာပါ morning ငယ်ရွှေပဲလေးတဲ့ morning ပါ morning ပါကဲကဲကိုခွဲစင်နိုင်လောက်မှပြန်တက်လာခဲ့မယ်လीเนาะအားလုံးပဲအခုရေပိုင်းချိုးလိုက်ပါအောင်မယ်ရေမိုးချိုးစကင်ကဲလုပ်ပြီးတော့ကျွန်တော်တို့ညစာအတူတူစားကြမယ်เนาะဒီနေ့ကျွန်တော်ခတိပေးတယ်ကျွန်တော်နောက်မကြဘူးเนาะအဲ့တော့မြန်မာပြည်မှာညသာစားတဲ့အချိန်ကိုကျွန်တော်နဲ့ရုံးနဲ့အတူတူညသာစားမယ်ကျွန်တော်တို့မှအစီအမှာတော့မနှက်ခင်းပါเนาะအဲ့တော့မြန်မာပြည်မှာတော့ညပေါ့အဲ့တော့အားလုံးပဲအနေနဲ့အရရက်ကကျွန်တော်ရဲ့အမျိုးတွေကချင်ပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်အာအခုအေဝီတိုင်းအကုန်လုံးပါပဲเนาะဟိုပြည်နယ်အသီးသီးတိုင်းအသီးသီးကကျွန်တော်တို့ကြည်နေတဲ့သူတွေအားလုံးဒီညကျွန်တော်နဲ့အတူတူထမင်းစားဖို့ဖိတ်ခေါ်ပါတယ်ဟုတ်ပါကျွန်တော်တို့ပါတော့အမနဲ့ပေါ့နော်ဟုတ်ပြီ6ခွဲ10နိုင်အောင်မှပြန်လာခဲ့ပါမယ်နော်အားလုံးကိုချစ်ပါတယ်လို့အားလုံးကိုချစ်ပါတယ်အားလုံးနောက်မှပြန်တွေ့မယ် bye နော် love you အမျိုးတွေနောက်မှတွေ့မယ် bye